Nampak mengelaba. Amerikasian itu cinema ni jual lagi balik. Di mana ada macam ini juga balik. Di mana jenis cinema ni dengan zangara, formula ni, kami juga test dengan zalai juga balik. Nampak saya open lagi balik. Biar zangara itu masuk lagi balik. Zangara saya ini saya bawa balik. Ini saya mati besi besi balik. Dia orang cinema ni. ที่สาวของจีนเนี่ยสวยเนาะสไลด์ไปเลยบ้างไหมมาสู่พิเศษสไลด์บ้างไหมที่สาวชาวไลด์บ้างไหมที่สาวที่มาอุดรดูก็ชัดเจนเนี่ยสวยเนาะเรียกที่ว่าตัวบ้างไหมอินเสิร์ตบลูสีวิชิบาร์เนี่ยที่สาวของสไลด์เป็นบ้างไหมเป็นอินเสิร์ตบลูคนไหนบ้างไหมแต่สำหรับที่มาสาวของเด็กก็ชัดเจนแล้วมีที่บาร์เนี่ย ที่สาวของอับปุโรชัดเจนเนี่ยสวยเนาะที่มาอับปุโรก็บอกว่าคนนี้ก็มาสู่กับพี่เวสสไลด์ไปเลยบ้างไหมเป็นยังไอ้เสื้ออับปุโรสวยชิบาร์เนี่ยที่เอาก็เช่นนี้บ้างไหมแต่สำหรับที่มาอับปุโรสาวของเด็กก็ชัดเจนแล้วมีที่บ้างไหมที่มาเนี่ยพาร์ทสาวของเด็กก็ชัดเจนเนี่ยสวยเนาะที่คนนี้ก็มาสู่กับพี่เวสสไลด์ไปเลยบ้างไหมสวยเป็นยังเรียกที่ว่าตัวบ้างไหม ที่มาอินเสิร์ตย้ายสูบิชิบาร์เนี่ยที่เราก็ได้เช่นอะไรบ้างไหมแต่สำหรับที่มาซาก็ได้ก็เช็ดตัวละมีสิบาร์เนี่ยเก็บไว้ที่มาที่มาเราเช็ดตัวที่ไหนสวยเนาะที่เราก็สไลด์ไปเลยบ้างไหมสวยเป็นเรียกที่ว่าตัวบ้างไหมที่มาอินเสิร์ตย้ายสูบิชิบาร์เนี่ยที่อินเสิร์ตเราก็ก็ได้เช่นอะไรบ้างไหมแต่สำหรับที่มาซาก็ได้ก็เช็ดตัวละมีสิบาร์เนี่ย ก็ไม่ดีมาอัดด้วยจ้าก็เลยก็เช็ดตัวชิ้นนี้สวยเนาะที่มาก็ยี่สิบเช้าบ้างไหมเป็นอันดับใครบ้างไหมแต่สวยนะจ้าก็เลยก็เช็ดตัวละมีสิบบาทเนี่ยก็ไม่ดีจ้าก็งอต้องพูดตรงกับชาวชิ้นนี้สินะดีอะมะสเปนเดียเป็นสุภาษิตบาทเนี่ยที่เราเช็ดนี่เลยบ้างไหมแต่สวยนะดีมาจ้าก็ยังเนี่ยชาวต้องมีสิบบาทเนี่ยที่เราคนเด็กคนเด็กเป็นชาวชิ้นนี้สวยเนาะยี่หกกับกางโทเซ่ก็ยังเลยบ้างไหม ที่สาวตัวเล็กว่าเลี้ยมาทั้งชีวิตเลยเนาะ ที่สาวของสไลด์ไปเลยบ้างไหมที่เลี้ยงที่ว่าตัวบ้างไหมมันเอ็งก็สินะสุบิชิบาร์เนี่ยที่เอ็งก็สินะก็คือที่เช่นอะไรบ้างไหมแต่สินะที่สาวตัวเล็กว่าเลี้ยงก็ต้องมีเพื่อนบ้างไหมเก็บไว้ที่เอาก็ป้องชีวิตเลยเนาะที่มาคือที่เช่นอะไรบ้างไหมที่เลี้ยงที่ว่าตัวบ้างไหมที่มาพมิลาสุบิชิบาร์เนี่ยพมิลาก็เลี้ยงได้บ้างไหมที่โอเคก็เช่นอะไรบ้างไหมแต่สินะที่มาเอาไปยังเลยมีเพื่อนบ้างไหม ดีกันแล้วก็ลองกับป้องชินเนี่ยสวยเนาะที่มาเกิดที่เชียงใหม่เนี่ยเป็นเรื่องที่ว่าต้องมาไหมพมิลาคนนี้บ้างไหมมาบอสวิชิบายดีอ่ะพมิลาเล็บจังบ้างไหมเป็นโอเคก็ยังได้บ้างไหมแต่สำหรับที่มาป้องชินเนี่ยสวยเนาะพมิลาก็ต้องบ้างไหมมาบอสมาเล็บจังบ้างไหม โอเคก็ได้บ้างไหมแต่สำหรับที่มาพยายามเลยพี่บ้านเนี่ย
ဒီကနေ့ကိုလည်းပေါင်းချင်နေဆိုရင်တော့ဖော်မူလာကိုသွားပါမယ်။ပြီးဒီမှာဖော်မူလာဆိုပြီးရှိပါတယ်ဒီမှာအပေါ်မှာလက်ပြောင်းပါမယ်။အကူညလိုက်ပါမယ်ကီဘောကဆိုတော့အန်တာခောက်လို့ရပါတယ်။ဒါဆိုတော့ဒီမှာအပြင်ရနိုင်ပြပါတယ်။ဒီဒီကနေဝင်ဒီမှာပေါင်းရှင်နေစတဲ့နေရာကိုရေးချပါမယ်ပြီးရဖော်မူလာကိုသွားပါမယ်။အကူညလိုက်ပါမယ်။ဒါဆိုတော့ဒီမှာအပြင်ရနိုင်ဖြစ်ပါတယ်။ဒီကောင်ကလည်းပေါင်းရှင်နေဆိုရင်တော့ဖော်မူလာကိုသွားပါမယ်။ဒီမှာဆက်မအဖို့ရှိရပါမယ်ပြီးအကူညလိုက်ပါမယ်။ဒါဆိုရင်တော့ဒီမှာအပြင်ရနိုင်ဖြစ်ပါတယ်။ဒီကိုလည်းရောလည်းပေါင်းရှင်နေဆိုရင်တော့ဒီအမကလေးတိကျချပါမယ်။ပြီးရင်ဖော်မူလာကိုသွားပါမယ်။ Okay ကိုနှိပ်ပါမယ်။ဒီကိုလည်းပေါင်းရှင်နေဆိုရင်တော့ဒီကိုလည်းမကလေးချပါမယ်။ပြီးရင်ဖော်မူလာကိုသွားပါမယ်။ဒီမှာဆက်မှာတော့အဖို့ဖျက်ပါမယ်။ဒီ Okay ကိုနှိပ်ပါမယ်။ဒါဆိုဒီမှာပေါင်းမွေးသွင်းရဖြစ်ပါတယ်။ဒီအပေါ်မှာလည်းဒီကနေလည်းပေါင်းချင်နေဆိုတော့ဒီကွန်လေးမှာကလေးချက်ချပါမယ်ဖော်မူလာကိုသွားပါမယ်ဒီဖော်မူလာမှာဒီအပေါ်ကဇာဝန်လေးကိုဖျက်ချင်နေဆိုရင်တော့ဒီမှာအစ်စားဆိုပြီးရှိပါတယ်ညာကိုဖျက်လိုက်ပါမယ်ရနေဖြစ်လိုက်ပါမယ်ကဲဒီဇာကွန်လေးတမကာရီတွေထည့်ရှင်နေဆိုရင်တော့ဒီကောင်မောင်းနေဖြစ်ပဲဆက်လိုက်ပြလိုက်ပါမယ်ပြီးဒီဇိုင်းကိုသွားပါမယ်ဒီမှာရှယ်ဒင်းဆိုပြီးရှိပါတယ်ဒီရှယ်ဒင်းကိုကလေးတွေချက်ညှိနေလိုက်ပါမယ်ဒီကမိမိနဲ့တက်တဲ့ color လေးကိုထည့်လို့ရပါတယ်ဒီကံကိုလည်းကာထည့်ရှင်နေဆိုရင်တော့မောက်စုဖြစ်ပဲဆက်လက်ပြလိုက်ပါမယ်။ပြီးရင်ရှယ်ကိုနှိပ်ပါမယ်။ဒီမောကလာဆိုပြီးရှိပါတယ်ဒီမောကလာကိုတစ်ချက်ထည့်လိုက်ပါမယ်။ဒီဟာနဲ့မိမိကျန်တဲ့တဲ့ကာလာလေးတွေကိုရွေးထည့်လိုက်ရပါတယ်။ဒီကံကိုလည်းကာထည့်ရှင်နေဆိုရင်တော့မောက်စုဖြစ်ပဲဆက်လက်ပြလိုက်ပါမယ်။ဒါကောင်လည်းကားတရှင်နေဆိုရင်တော့မောက်စုဖြစ်ပဲဆက်လက်ပြပါမယ်။ shading ကိုသွားပါမယ်။ပြီးရင် color ရွေးပါမယ်။ဒီစားသားလေးကို color တရှင်နေဆိုရင်တော့ဆက်လက်ပြပါမယ်။ခေါင်းကိုသွားပါမယ်ဒီမှာ။ခေါင်း color ဆိုပြီးရှိပါတယ်။ဒီဟာကိုတစ်ချက်နှိပ်ပါမယ်။ဒါဒီမှာကလာရရနိုင်ဖြစ်ပါလေ။ဒီဟာနဲ့ကလာကြောင်းရှင်နေဆိုရင်တော့ဆက်လက်ပြပါမယ်။ဟောကလာကိုနှိပ်ပါမယ်။ဒါဆိုဒီမှာကလာရရနိုင်ဖြစ်ပါလေ။ဒီဟာနဲ့ကလာထည့်ရှင်နေဆိုရင်တော့ဆက်လက်ပြလိုက်ပါမယ်။ပြီးရင်ဟောကလာကိုနှိပ်ပါမယ်။ဟောကလာကိုနှိပ်ပါမယ်။အခုကညလိုက်ပါမယ်။ဒါဆိုတော့ဒီမှာကလာလေးရောက်တော့ဖြစ်ပါတယ်။ဒီပဲဒီစားကလေးကိုအစားပြောင်းရှင်နေဆိုရင်တော့ဆက်လိုက်ပြလိုက်ပါမယ်။ဒီမှာဒီဇိုင်းရှိပါတယ်ဒီဒီဇိုင်းကိုနှိပ်ပါမယ်။ဒီမှာ table stand ဆိုပြီးရှိပါတယ်ဒီဟာကမိမိနဲ့တဲ့ stand လေးတွေကိုထည့်လို့ရပါတယ်။ဒီပဲဒီကလေးကိုမကြိုက်ဘူးနောက်ထပ်ချက်ပြောင်းရှင်နေဆိုရင်တော့ဆက်လက်ပြလိုက်ပါမယ်။ဒီဘက်ကဆိုတော့ကောင်တော့အကိုနှဲ့ပေးဆက်လက်ပြလို့ရပါတယ်။ဒီမှာ table stand ဆိုပြီးရှိပါတယ်။ဒီကကမိမိနဲ့တဲ့ table stand လေးတွေကိုထည့်လို့ရပါတယ်။ Okay ဗျဒီစားကောင်ကိုဖြည့်ရှင်ရင်ဒီစားတစ်ခုပဲထားရှင်နေဆိုရင်တော့ဒီဟာကို
ဆလေးပြလိုက်ပါမယ်။ပြီးရင်လျှောက်ထုတ်တော့ပါမယ်။ဒီမှာကောင်ပဲတွေ့တဲဆိုပြီးရှိပါတယ်။ဒီအောင်ကိုတစ်ချက်ညက်လိုက်ပါမယ်။ပြီးရင် okay ကိုလိုက်ပါမယ်။ဒါဆိုရင်ဒီမှာစာဒီမှာကနေလာကြင်ပြီးဇာတ်ကလည်းအကုန်လုံးပြတ်သွင်းပြီးဖြစ်ပါတယ်။ okay ပဲ။ဒီအောင်ကိုဒီဖိုင်ကိုသိချင်တယ်ဆိုရင်တော့ဖိုင်တွေကိုသွားပါမယ်။ဒီမှာ save out ဆိုပြီးရှိပါတယ်။ဒီ save out ကိုတစ်ချက်ညက်ပါမယ်။ပြီးရင် desktop မှာသိလိုက်ပါမယ်။ဒီမှာဖိုင်လေးဆိုပြီးရှိပါတယ်။ဒီအောင်ကမိမိကျန်တဲ့ဖိုင်အမီကိုရေးလို့ရပါတယ်။ရတာအဲ့ဒီကိုပြေးလိုက်ပါပြီးရင် save နဲ့လိုက်ပါမယ်။ဒါဆိုဒီဖိုင်လေးကိုသိမိသွားရဖြစ်ပါလေ။ပြီးရင်ဒီဖိုင်ကိုပယ်လိုက်ပါမယ်။ဒါဆိုမိမိသိနေတဲ့ဖိုင်ကဒီဟာကိုဒီမှာ desktop ပေါ်ရသွားရဖြစ်ပါလေ။ဒီဖိုင်ကိုပြန်ဖွင့်ချင်နေစင်းနဲ့တလေးနေချင်းနဲ့ဖွင့်ရပါလေ။ဒါဆိုဒီမှာမိမိသိနေတဲ့ဖိုင်လေးရနိုင်ဖြစ်ပါလေ။ဒါဆိုညီမညီလေးရှင်းပြပေးတဲ့တင်ကစားလေးကိုနားလည်မလို့မြင်နေပါလေ။ညီမတို့ကဒီ application ကိုကျန်တဲ့တယ်ဆိုရင်တော့နာစစ်တကယ်လေးတော့ပြပါဦးနော်ဒီဒီ application ရှင်နေမှာဆိုရင်တော့မိမိကျန်နေတဲ့ဘာသာရေးတွေကိုလေ့လာလို့ရပါတယ်ဒီ computer တွေလည်းအားလုံးကိုကြည့်ရတယ်ပါတယ်